ကျွန်တော်ဟိုနှစ်ခေါက်ရောက်ဖြစ်တယ်ဗျာပထမတစ်ခေါက်နဲ့ဒုတိယတစ်ခေါက်နဲ့မှာဆန်နှစ်လောက်กว่าဘုံမျိုးတို့တက်မှုတွေတော့တွေ့တယ်ဒါပေမဲ့အရင်တော့လိုမျိုးစိုက်ခင်းနေကျွန်တော်တိတ်မတွေ့ရတော့ဒီ floating ဖြစ်နေတဲ့ချုံမျိုးတွေစိုက်ခင်းနေအဲ့ဒီပုံမှာလူတွေရင်းနေဒီရေပြင်းကြီးပေါ်ကနေပြီးတော့ရေပြင်းပေါ်မှာနေနေတဲ့လူတွေသဘာဝတွေပတ်ဝန်းကျင်တွေအပြီးနံတွေဒီဘူးဘူးသဘာဝတွေကို ဒီကအင်းထဲမှာရေရှိတယ်ရေပေါ်မှာဆက်လေးလေးတွားနေတယ်ဘေးမှာတောင်တန်းနေရှိတယ်စိုက်ခင်းနေရှိတယ်လူတွေနေကြတယ်အဲ့ဒီဥစ္စာတွေပေါ်မှာမူတည်ပြီးတော့ကျွန်တော်ရဲ့ visual only ဝိဇ္ဇုံဥစားစီရင်မှုကဟိုမီဒီယောင်တွေပါလေရှိမှာပေါ့နော်ဒီဖော်တော်ဥပဒေအလဲတွေဘောတော့ရဲကြတော့တို့ကဒီဥစားစီရင်မှုမှာပုံစံပြောင်းလဲပြီးတော့တို့ရဲ့အကောင်းဆုံးအလှဆုံးလို့ထင်တဲ့ဥစားစီရင်မှုတွေဝှစ်စင်လာတာကိုကျွန်တော်တွေ့ရတယ်ဗျအဲဒီဥစားတွေကိုကျွန်တော်တက်တဲ့နေရာဟိုချင်းကပ်ပြီးရဲခါကြတော့ကျွန်တော်ဟိုဖြည့်သွင်းပေါ်ပြထားတာပုံစံမျိုးလည်းရှိတယ်နောက်တစ်ခုကတော့ကျွန်တော်
ကျွန်တော်တို့ဒီစက်ပြက်တွေရတယ်ဒီအင်းတွေကစက်ပြက်တွေပဲအဲ့ဒါမျိုးတွေကိုကျွန်တော်တို့ရောင်းတော့တော်ဝင်နေပေါ့ဒီဒီဂျေမျူဇစ်နဲ့ကျွန်တော်တို့ကဒီဗီဒီဂျေမျူဇစ်နဲ့ကျွန်တော်တို့ရောင်းပြီးတော့အင်တာအက်တစ်ပုံစံမျိုးနဲ့ကျွန်တော်တို့ဒီနော်မီနီကွဲလောက်ကျွန်တော်တို့ဖွင့်ပွဲလေးမှာကျွန်တော်တို့တင်ဆက်ဖို့ရည်ရထားတာဒီလိုရှိတယ်ကျွန်တော်တို့ရဲ့ပထမဆုံးစတန်တပ်မှုတစ
ကဗကြီးကလည်းအင်းလေးပဲဗျာဒီစပယ်ရက်တာပုံစံမျိုးနဲ့ကျွန်တော်တို့ဒီဆက်မဲ့ဒီဗီဒီယိုအတ်ကလည်းအင်းလေးပဲဗျာအဲ့ဒီဥစ္စာမှာအဲ့ဒီဗီဒီယိုအတ်လို့အင်းလေးကိုနားမလဲဟုတ်လားပကြီးကားကြမှာနားတယ်ပါလားအဲ့ဒီနှစ်ခုကဝီရောကြီးပါအဲ့ဒီနှစ်ခုမှာဟိုဗီဒီယိုကြီးနဲ့ဒါအင်းလေးလို့သဘောပေါက်လိုက်လို့ရှိရင်လေကျွန်တော်တို့ဒီဆက်ရကျွန်တော်လက်တယ်လို့ပဲကျွန်တော်တို့ပြောတ
ကျွန်တော်တို့ရာဒီဟိုနယူမီယာတစ်ခုခုမစက်တဲ့သဘောအနေနဲ့ကျွန်တော်တို့ရာလုပ်လို့လာရှိတယ်။အချိန်ကြီးကိုနေရာမှာဒီတိုင်းချိန်ပြီးတော့ကြည့်နေရတာဒီပေါင်းတော်များစွာရှိသွားပြီ။ဟုတ်ဆိုတော့ဒါပေမဲ့ဒီကားကိုလည်းကြည့်မယ်။နောက်ထပ်အတန်လည်းနားထောင်မယ်။
ကျွန်တော်တို့ကမလုပ်ဘူးလို့လာဆိုတော့လေမလုပ်လို့လည်းမရပါဘူးခရီးစည်းကကျွန်တော်တို့ကလုပ်ကိုလုပ်ရမယ်သဘောမျိုးမှာရှိပါတယ်အဲ့ဒီကျွန်တော်တို့ကဒီမှာပြပကြီးပြဝဲလည်းပြတယ်ပကြီးဆိုတော့ဝဲလာကြီးတဲ့သူပဲဆိုပေမဲ့အခြားသောနေဦးမီဒီယာဖြစ်တဲ့ဒီအခြားသောအခြားသောမနုပညာတွေကိုလည်းခန်းစားလို့အတွက်ပေါ့ကျွန်တော်တို့ကနေပြီးတော့ဟိုဘယ်လိုပြောမလဲဟိုမိတ်ဆက်တဲ့သဘောပါပဲ ကျွန်တော်ဖလင်ကပိန်တင်မဟုတ်တော့အဲ့ဒီကတော့ language change သွားတယ်အဲ့ဒီ language change တော့နားလည်ပါတယ်ကြည့်လို့ရတယ်ဆိုတော့အဲ့ဒီရုပ်ရှင်ကားကိုကျွန်တော်တို့ကပကြီကားလို့ကြည့်လို့မရဘူးရုပ်ရှင်ဒီ limit ကြီးတိုင်း limit ပကြီကားမှာတိုင်း limit မရှိဘူးတော်တော်လုံးထိုင်ကြည့်လို့ရတယ်ကိုယ့်ကိုယ်မှာပင်သေးသွားလိမ့်ပကြီရုပ်ရှင်ဆိုတာတော့လုံးထိုင်ပြင်ပြီးထွက်ပဲယူနေရတယ်ဆိုတော့အဲ့ဒီတိုင်း limit တွေကိ